ဗီဒီယိုဆရာရောရဲ့ကိစ္စတစ်ခုပြောပြမယ်။အခုပြည်သူတွေကနော်မင်းအောင်နိုင်ကို ICJ ကလာရောက်ဖမ်းခေါ်သွားတဲ့အခါကျရင်နော်ဗီဒီယိုဆရာတော်ကဖမ်းခေါ်သွားဖို့တင်ပြလိုက်ကြပြီပေါ့လေ။အခုဦးကျော်မင်းထွန်းတို့နဲ့နော်ရုံးတောင်းဝရှိသူတွေကဒါမင်းအောင်နိုင်ကို ICJ လက်ထဲကိုအလိုက်ပြီးတော့ကျွန်တော်သိရတယ်။တကယ်လို့မင်းအောင်နိုင်ကိုလာရောက်ဖမ်းဆီးခေါ်ဆောင်တဲ့အချိန်ကျရင်နော်ဒီကူပေါင်းကြီးကိုပါခေါ်ဆောင်သွားဖို့တောင်းဆိုထားတယ်။ဘာကြောင့်လဲ?เนาะ?အဖြေကတော့ရှင်းပါတယ်။မင်းအွန်လိုင်းအာနာမသိခင်ကတည်းကပေါ့နော်။အာနာသိမယ်ဆိုတော့အချမ်းစီကိုเนาะဒီကူဆီအရောနဲ့ဂျိုတင်ဆွေးနွေးခဲ့တယ်လို့ကျွန်တော်တို့သိရတယ်เนาะ။မင်းအွန်လိုင်းကဘာလုပ်မလဲเนาะ။အာနာသိမယ်ဘယ်လိုမျိုးလှုပ်ဆောင်မလဲဆိုတော့ဟာအကုန်လုံးအဆအဆုံးဒီကူဆီအရောကအကြံပေးထားတယ်ဆိုတာဒါအတန်ဖိုင်တွေကအစကျွန်တော်တို့ကြားသိရပြီးဖြစ်တယ်။ဒါကြောင့်မလို့နော်အာဓမကိုအားပေးနော်ဓမကိုအားမပေးတဲ့ဘုံကြီးကိုတကယ်လို့နော်မင်းအွန်လိုင်းအဖမ်းခံရတဲ့ခါကျရင်သူ့ကိုပါထတ်တွင်းပြီးတော့ဖမ်းဖို့တောင်းဆိုလာကြပြီးဖြစ်တယ်။နော်ကျွန်တော်တို့လည်းနော်ဘလောက်ပဲတော်တော်တရားဟောဘလောက်ပဲကောင်းကောင်းအာဓမကိုလူသက်မှုကအားပေးတဲ့ဘုံကြီးဆိုရင်ဒါအားမပေးဘူးနော်ဖန်တဲ့လေလို့ယူဆရပြဒါလေးကိုလာပြပြရအောင်အားလုံးကိုကျေးဇူးတင်တယ်